ma non ho mangiato, ho avuto la famiglia, mi è stata ovvio, tutto di staccare. La famiglia mi guarda, sta parlando, mi è leggero. ဒီကရက်စတင်မှာ6ရက်နေ့ကစကိုင်းတိုင်းတပင်းမြို့နယ်ထဲမှာရှိတဲ့လက်ရကုန်းရွာစတင်ကြောင်းကိုစစ်တပ်ကရဟန်းရင်နှစ်စီးနဲ့တနားရီနီးပါးပြက်ကတ်ခဲ့လို့ကျောင်းသားကျောင်းသူ6ဦးသေဆုံးခဲ့ရပြီးကလေးငယ်အများပြားဒဏ်ရာရရှိခဲ့ပါတယ်။ဒါ့အပြင်စစ်သားတွေဟာရဟန်းရင်ဘော်ကဆင်းသက်ပြီးတော့ပြက်ကတ်ခဲ့တာကြောင့်နောက်ထပ်ကလေးငယ်2ဦးအပါအဝင်ဒေသခံ9ဦးထိတပ်ဖြတ်ခံခဲ့ရပြီးအဲ့ဒီနေ့ကလက်ရကုန်းရွာထဲမှာသေဆုံးသူစုစုပေါင်း13ဦးထိရှိခဲ့ပါတယ်။ရဟန်းရင်တွေနဲ့စတင်ကြောင်းကိုတိုက်ခိုက်စင်မှာကလေးငယ်တွေနဲ့အတူတူရှိနေပြီးအသက်ရှင်တန်လွတ်မြောက်လာခဲ့တဲ့စေတနာဝန်ထမ်းဆရာမတူကိုဘလူးရီကြုံတွေ့ရလဲဆိုတာမြန်မာနောင်ကတယ်လီဖုန်းနဲ့ဆက်သွယ်မြင်မြန်ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာမ။ဆရာမတို့ဒီကလေးငယ်တွေကိုဒါစာသင်ကြားနေတဲ့အချိန်မှာဒါစစ်ကောင်စီကနေပြီးတော့ဒါရဟန်းရဲ့နှစ်စီးနဲ့လာရောက်ပြက်ခတ်ခဲ့တယ်လို့သိရပါတယ်ဆရာမ။ဟိုဘယ်အချိန်မှာဘလူးပုံစံမျိုးပြက်ခတ်သွားလဲခင်ဗျာ။မရရဲ့ဝင်းနေတယ်အဲ့လိုပြောကြတယ်။အော်ရေဆိုပြီးကျမလည်းအပြင်နဲ့ချော့နေတဲ့ကလေးကိုပုံထဲဝင်ကြပေါ်ခါတိုင်းနေတယ်မလာလို့ဟင်းတလို့ရှိရင်ကလေးကိုအဲကျောင်းနေတဲ့ခင်ဗျာလေဒါကြည့်တော့ရေရက်ဆက်လာပြီးမယ်လို့ကိုလည်းမသိကြဘူးဆိုတော့အမေဝင်းနေတဲ့တော်တော်ထဲဝင်ထောင်းကုန်းတော့အဲဒီကနေတော့ခလေးကအဲ့ဒီရောက်နေကျမတို့ဒီလေကမ်းတဲ့ဆုံးဆောင်တဲ့လာဆော့နေတဲ့ခလေးတွေတူတူကျောင်းမဲ့တွေပြီးမယ်လို့ဆိုကျမတော့မကြည့်လို့နေလို့လာနေပြီးအတန်ကြားတဲ့လာလို့ဆရာမတင်လာဆိုပြီးတော့ခေါ်ပြတာခလေးတွေလည်းလေးစားကြည့်တခါပြတော့တာအာဒီတရားတော့အတင်းအားနဲ့ကျွန်တော်တို့ကကြောက်ကြောက်နေတယ်ဝင်ကြီးရအဲဒီအတင်းကြောက်တော့အောက်ကဝင်ကြီးရဝင်ကြီးရကတော့တတိယတူကျွန်မခင်းကြီးရအတင်းတော့အတင်းတူရကျွန်မဟိုဆရာလည်းအဲဒါအဲတိုးဝင်လာတယ်အဝင်လိုက်ချင်းမှာကျွန်မပြရဆရာကိုပေါင်ပြီးပါတယ်အဲဒီဆရာလာဒီကတူဆိုအမှန်ကြီးများတော့ကျွန်မပေါင်ပြီးတော့ရတယ်အဲဒီဆိုတော့ဒီကကခရီးတူရပြောကြတယ်အမှန်ကြီးတော့ကျွန်တော်တို့များလည်းတရားပြတာကိုဖြစ်သွားရတယ်အဲဒီပြောကြတယ်အမမင်းတို့လည်းအဲ့ဒီမှာရတော့လို့အရှိခဲ့ပါလိမ့်မယ်လားလို့ပြေပြမလို့အောင်ကြည့်ကြည့်ကြကြလို့အင်းကြီးပါတယ်သူကချုပ်ပစ်လိုက်ကြပါလို့အရင်မှပြောပြောနေရအားလည်းကျွန်တော်တို့လည်းကလေးအောင်လေးပါဒေးလိုက်သက်တက်သက်ပြီးတော့လုံးနဲ့ကြီးနဲ့ကြီးလိုက်ပြီးပြပြရမယ်ကြောင်နေတယ်နောက်ကစစ်တပ်တွေနဲ့ပြတဲ့အကြမ်းတမ်းပြောဆွဲကြတာအမှန်တောင်ကြတယ်ပြတာဟုတ်ကဲ့ဆရာမခင်ဗျဒီပြက်ခတ်တာတော့စာသင်ကျောင်းတစ်ပိုက်ကိုပဲပြတာလားခင်ဗျအခြားနေရာတွေရောပြတာမျိုးရှိသေးလားမလို့အကြောင်းကြောင့်ဒီကနေနဲ့ပြတာအဲနဘာကလည်းမူလာတဲ့အကြောင်းကြောင့်ဒီကမလို့အရင်ပုံကြောင်းကြောင့်ဒါပြတာကမလို့များကခါလည်းလည်းကြည့်ကြလာတော့ဒီပန်ကာကြီးကိုဆက်သွားဒီပန်ကာကြီးကိုလည်းလုံးလုံးတော့ဒီအဲ့အောက်ပါလည်းအများကြီးလဲတော့ဒီမှာဖြစ်ရင်အများကြီးဖြစ်မှာသူတို့ပြေကြတော့အကြာမနာသူဆေးအောင်လိုက်ခဲ့ကြတယ်မြင်လာတော့ဒီအောင်တစ်ခုချင်းချင်းဖြစ်ပြီးနေဆိုရဲဒီမှာအရင်ဟိုဘက်ကြီးလည်းခရင်ကြီးအကုန်ဝင်လာဝင်တော့ကြတော့တယ်ဒီလိုချူဆောင်ရအောင်တယ်လေအဲ့ဒီမှာပဲနေဆိုပြီးတော့အဲ့ဒီနေရာတော့ဒီလက်ချက်ပဲပြတာအဲ့ဒီတနားယူလုံးလုံးပဲအဲ့တိုင်းကြီးလည်းပြတာအဖေလားလည်းရပြမကြည့်ဘူးဒါပေမဲ့အဲ့ရှောင်းနေတဲ့ဗမာရပြမကြည့်ဘူးအဲ့ဒါပြီးတော့ကျတော့ခဏနေတော့ကျတော့ချင်းသားကြီးကိုခံပြီးတော့စစ်သားကြီးဝင်လာဝင်လာကျတော့ဒါအတဏ္ဍပြည့်ပြီးတော့ဝင်ချလာတာထွက်ခဲ့ထွက်ခဲ့တဲ့သူ့ကိုလည်းဝင်လာတော့ဒီမှာတော့ကလာပြီးတော့ကုန်ကောင်းကုန်နဲ့ငုံထားတဲ့မပေါ်နဲ့ရကောင်းမော်ရင်းနဲ့ပြစ်တတ်ပြိုင်ပါတဲ့အဲ့လိုပြောကြကျွန်မတို့လည်းဒါလေးကောင်းကုန်နေရနေရပြီးတော့အဲ့ဒီမှာတရားပါရောက်လာပြီးတော့ဟာတဲ့ကလေးလေးနဲ့အဲ့လိုပြောကြဟုတ်ပါရဲ့ဆရာကြီးကလေးလေးပါလို့ပြောကြသွားပြီးရမှားပြီးတော့သူတို့အဲ့လိုပြောတဲ့ပြောကြတော့အဲ့ကျွန်မတော်လေးကျွန်မမင်းရောက်လာပြီးမင်းရဲ့ကျွန်မဒီလေးကြီးရဲ့အဲ့တန်းကြီးရနေလေးလို့ဒီကတန်းကြီးမောင်ဖုံးနဲ့အဲ့အဲ့ဒီမှာမင်းတို့ဒီလိုစားချင်ပါလေမင်းတို့တောင်းလဲခေါ်လဲအခုကိုဒီတောင်းလာခေါ်ပါလို့ပြောရင်တော့ကုန်တယ်လို့ပြောချင်ပါမယ်ကုန်ခံမင်းတို့ဒီလိုမြန်မာတော့မင်းတို့အဲ့ဒီပြောရတာဒီရရဲ့စီလီရတာတောင်းလဲမင်းလာဒီမှာဒီနေ့စမတာလေးရောက်ပြီးတော့ရောမရှာရဘူးလို့မင်းတို့လည်းအဲ့ဒီပြောတော့ကြာအစ်ဒီမှာခရင်းကြီးအကြောင်းတောင်းနေရလို့ရောမင်းတို့တော့အဲ့လိုလည်းတော့အဲမဟုတ်ကြလို့ဒီအရေးတော့ခေါ်ရသေးတယ်သူကလည်းစိတ်သားရတော့တယ်တော့ခေါ်ရသေးတယ်တော့ခေါ်ရသေးတယ်အဲ့ဒီလေးကိုခေါ်ပြီးသူကထိုက်ခိုက်လိုက်
်ဆက်လာရင်ဒီရက်လက်ကတော့ပါလေဆိုင်ကြီးတွေဘာမှရပြန်ရှိတော့နောက်ပြေကြတော့အောက်ကယောက်ျားလေးအင်္ဂါလေးလည်းဘာမှမရှိတော့ပေါင်းတချမ်းလုံးနဲ့ပြည့်ပြလို့ဘာမှကိုရပြန်မရှိရဲခုပြန်မနေအရလည်းပြန်နေအတက်ကြီးလေးတော့နာလို့မရတတော်တလိုက်ပါမင်းရမယ်ပြရတာအော်ပြောတူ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 စကိုင်းနေသာမင်းနဲ့လည်းပါရတာပါရတယ်ဒီအလိုရဲအလိုရဲအမေတို့အပူကြီးနဲ့ဘာလို့မလုပ်ဒီလိုကြောင်းမှာဘုန်းကြောင်းမှာအပူကြီးကြီးကျမတို့ပြည့်စုံတော့အဲ့အပူကြီးကြီးကြီးရအဲ့အပူကြီးကြီးနဲ့လုပ်ဒီလိုကျမတို့လည်းနည်းနည်းနဲ့အမေနဲ့တမီးတွေဒီမှာလေးပါကြီးကလည်းဒီလိုကနေလာတယ်ပြောက်တော့ခေါင်းလည်းမရှိတော့ဘူးလေလက်ပြီးလည်းမရှိတော့ဘူးပြောက်တော့လည်းဘာမှမနေဘူးမတော်အင်ကဲဝါသူကအကလေးကိုစိတ်ကြည့်ပေးရင်စိတ်ကြည့်ပေးပြီးတော့အဲ့ကလေးကိုအလောင်းကိုပြန်အိပ်နေထုံးလို့တော့ကလေးကိုအကုန်လုံးအကြည့်နဲ့ခေါင်းနဲ့ရှင်းတယ်အကုန်ရှင်းတယ်ဆိုတော့ကျွန်တော်အသာလေးမပြီးမတောင်းနိုင်ကြည့်လိုက်တော့ပြန်အိပ်နေထုံးကြတယ်ဟုတ်ကဲ့ဆရာမတရားရတဲ့ကလေးတွေရောများလားခင်ဗျာ။ဘယ်နည်းလောက်ဆင်မမြင်ရလဲ။တရားရတဲ့ကလေးတွေတော့လည်းအများသူအများကြီးတအားပြင်းထန်တဲ့ကလေးတွေရောလည်းပါတယ်။အဲ့ဒီယောက်ကကျတော့တယောက်ကမျက်လုံးတော်တော်ထိသွားတယ်။အဲ့ဒီမျက်နှာကတော်တော်ထိတယ်။ဒီတော့ကျတော့အဲ့ကလေးလေးကတောင်းတောင်းလာတယ်။တမတမီးလေးကိုနောက်ဖတ်တာလေ။မမရတကားမှာပါနာလာပါပြီ။ပြနေအော်ရမင်းကြီးရဲ့တမီးကိုဖတ်တာ။တမတမီးလေးကလုံးနဲ့တွေ့ရတယ်။ရင်ချိုးထားတယ်လို့ပဲအင်းကြီးကကလုံး။နောက်ပြန်ကြတော့အိုက်ချီတဲ့ဒီကလေးလေးပြပါဒီကလေးလေးကလေးထားအိုက်ချီတော့ကြံရရတဲ့ကလေးလေးချီတော့တပတ်ကပွားဆန်းကျဲပြီးတော့အိုက်ချီတော့တခုကဘာမှရကြမရှိပြရရဲ့သူတို့ကြောက်တော့ကလေးလေးတွေကဒီလိုက်ကြံရရတာကိုမငုံနိုင်ကြဘူးမငုံတော့မငုံရကြကြဘူးအန်ချိတ်ပြီးခံရချာသူကမငုံတဲ့အတံကျွန်းလို့ပြောကြတောင်းနေကြရတယ်တောင်းနေစစ်သားလေးပါတယ်လို့မကောင်းတဲ့ဟာတွေလည်းပါတယ်မကောင်းရရမင်းနဲ့တံခွန်းနဲ့တော့ဒီလောက်ကျန်ရပြင်းထန်ရအောင်ခရီးလေးတွေနဲ့ငိုရကြချောင်းဒီလောက်မှာအာဟုတ်ကဲ့ဆရာမခင်ဗျာအခုလိုမျိုးပေါ့ဒီကလေးငယ်တွေចောင်းသားတွေစာတင်နေတဲ့အကြောင်းကိုတတ်ခိုက်တဲ့လို့ရပုံမှားတယ်ဆရာမတောင်းနေတဲ့ဘလို့မှတ်ချက်မြန်ပေးခြင်းပါလေခင်ဗျာတို့ဘလို့စိတ်ညစ်ပြထားလို့တို့တို့ဒီခဲတံတိုင်းနေတဲ့ခရီးလေးတွေကိုဒီလောက်လက်နဲ့ပြင်းနေတဲ့ပြတာတို့ဘာလို့စားပြီးများအသက်ကြီးရှင်းနေကြတာလို့တို့အလုံးမချက်ပြရတော့ကျမတို့မြန်မာနိုင်ငံကဒီစစ်အာဏာရှင်စနစ်ချုပ်ငြင်းငြင်းချုပ်ငြင်းမှသာလျှင်ဒီလိုဒုက္ခတွေကဒီတိုင်းပြည်လုံးမခံစားရမှာအခုကျမတို့ဇာတိကျမတို့ရွာခံစားပြီးပြီးနောက်လာရင်မခံစားရဘူးလို့မပြောနိုင်ဘူးဒီလိုမချုပ်ငြင်းနေချင်းအဲ့ကြတော့နိုင်ငံတကာရောသက်ဆိုင်ရာတွေရောဒီစစ်အာဏာရှင်စနစ်ကိုငြင်းငြင်းချုပ်ငြင်းအောင်လုပ်ပေးပါလို့ကျမတို့ဒီရွာခံစားရတဲ့ပြည်ပြန်တန်ဖိုးမှုတွေကျမဘာမှမလုပ်ချင်ဘူးအမှန်နဲ့မြားခြင်းအဲ့ဒါတွေကလူလုံးလို့ရတယ်လေဖန်ပြီးလို့ရတယ်ကျမတို့လူချင်းကအနိုင်ရလုံးကျမတို့ရောအပါဝင်လူချင်းတွေကစစ်မှန်တဲ့ဒီမိုကရေစီဒီစစ်အာဏာရှင်ချုပ်ငင်းဖို့အဲ့နှစ်ချက်တာရရင်ကျမတို့အကုန်လုံးပြည်စုံနဲ့လုံလောက်တယ်ကြားပြီးဒီအထောက်ပံ့မှာကျမတို့မလူချင်းဘူးမရချင်းဘူးသူငယ်တနာတာလည်းမခံရင်ဘူးမခံရင်ဘူးဆိုအမနာကြီးလို့မဟုတ်ဘူးအော်ဘယ်လိုပြောမလဲကျမတို့လူချင်းတွေကထောက်ပံ့မဟုတ်ဘူးကျမတို့လူချင်းတွေကစစ်အာဏာရှင်ချုပ်ငင်းမှုဒီမိုကရေစီရဖို့လူ့ခွင့်ရေးပြေဝါရဖို့ဒီကလေးလေးတွေသူငယ်နိုင်ငံကကလေးလေးတွေနဲ့ရှင်ကြည့်ပါကျမတို့နိုင်ငံကကလေးလေးတွေဘလောက်ကလေးတငယ်ခွင့်ရေးမရဘူးရတယ်အကုန်လုံးပြည်မှာပါကျမတို့ဒီတစ်ခါကိုပုံချိုးပွက်ချိုးတင်ရတဲ့နိုင်ငံဒီနိုင်ငံကအဲ့လိုမရှိဘူးရှာကြည့်လိုက်ပါတကယ်ကိုရင်းနာစရာကောင်းတယ်သူငယ်နိုင်ငံမှာကြောင်းတက်ဖို့ရကလေးလေးတွေနဲ့တက်တက်ကြွားကြွားနဲ့အပြေးဝအပြေးဝပဲကလေးတန်းရဲ့ခွန်ကြီးပြေးဝနဲ့စားပြီးကြားရတယ်။အင်းသားမှုပစ္စည်းအပြည့်စုံတင်ကြားရတယ်။ကျမတို့မယ်ဒီကလေးလေးတွေစားတတ်ဖို့လမ်းပြေးမရောက်ဖို့ကိုကျမတို့မခိုးတင်ရတယ်။အသက်ကြီးကလေးကြီးတင်ရတယ်။ဘယ်မလဲလူခွန်ကြီးဘယ်မလဲကလေးတန်းကြီးစောင့်ရှောက်ဘူး။ဘယ်မလဲဒီမိုကရေစီကျမတို့လူချင်းကအဲ့ဒါပဲ။ကျမတို့လူချင်းကအဲ့ဒါပဲ။ဒီပြင်ကဘာအထောက်အပံ့မှကျမတို့မရချင်ဘူး။နိုင်ငံတကာကလည်းအဲ့ဒါပဲအကြောင်းဆိုပြီးပါကျမဒီပြောရတာဒီကိုပြောရတာဒီကိုဤသူတွေသိချင်ချင်တာဖြင့်ရေရေမသာကလူသူတွေသိချင်ချင်တာဖြင့်သက်ဆိုင်ရာလောက်ပြီးနိုင်တဲ့လူကြီးတွေသက်ဆိုင်ရာကရေရေမသာအဖွဲ့ကြီးတွေပဲသိချင်ချင်ကြားချင်ချင်မြင်ချင်ချင်လောက်ပြီးချင်ချင်ကျမကတော့အကားပဲဟုတ်ကဲ့ပါအထောက်ပံ့လေးတွေပေးလိုက်တာဒီတပတ်နဲ့ကလေးတည့်ရကလေးစားဖို့တောက်ဖို့လောက်ပဲ
ကျမတို့ကတသက်စာဒီမိုကရေစီဆိုခြင်းနဲ့တသက်စာလူခွင့်ရေးလိုခြင်းနဲ့တသက်စာကလေးတငယ်ချောင်းချောင်းရေးလိုခြင်းဒါပဲကျမဒီစစ်ကောင်စီဘက်ကထုတ်ပြန်ထားတာတော့ပေါ့လေဒီကချင်လက်မြောက်ရေးတမတော် KIA နဲ့ဒီ PDF တွေရှိလို့မို့စာသင်ကျောင်းကိုတိုက်ခတ်ရပါတယ်ဆိုပြီးတော့ထုတ်ပြန်ထားတယ်ပေါ့လေအဲ့ပုံမှာဆရာမဘလို့ထုတ်ပြန်ခြင်းလဲခင်ဗျမတိကြဝဲနဲ့တစ်ချက်ကလေးပြောရုံနဲ့ဒီထဲမှာ PDF တွေရှိပါတယ်ဆိုအေးဟုတ်လားဒါပြလိုက်ဒါပြနိုင်မလားဒါလုံးလို့ရမလားဟုတ်တယ်မို့လားသူတို့အုံနောက်မရှိဘူးလားသူတို့အုံနောက်ပြီးဘာစားနေလို့ဒီလိုလေးဘာမှမဟုတ်တဲ့လူတွေက PDF တွေရှိပါတယ်ပြောတာလေဝင်ရင်နေနဲ့မတရားတစ်ဖက်လာပြရတာလေသူတို့အုံနောက်ကဖာအုံနောက်လေသူတို့ရဲ့အုံနောက်ထဲမှာဒီငါအသက်ရှင်ဖို့ငါမိသားစုချမ်းသာဖို့ငါတို့အတွက်အန္တရာယ်ကင်းမှုဆိုတဲ့ဟာတစ်ခုအတွက်ပဲအကုန်လုံးကိုချမ်းနေတာသူတို့မှထောင်တိုင်းကြီးပြည်ကြီးအများကြီးတယ်သူတို့ဒီတိုင်းငံလုံးကိုသူတို့ချုပ်ကန်ခြင်းနေတာချုပ်ကန်နေတာဖာနေနေပိုင်ဆိုင်တာသူတို့ပဲရှိတယ်ဖာနေနေပစ္စည်းတွေအကောင့်တကအကောင့်တုံးတွေရှိတာသူတို့ပဲကျမတို့ဒီလိုတွေမရှိဘူးကျမတို့သူတို့ပြောနေတဲ့ PDF တွေဆိုတာမှလည်းမရှိဘူးအဲ့ကြတော့သူတို့သိချာစုံစမ်းနေဒီထဲမှာသူတို့ပြောတဲ့သတင်းပေးတဲ့လူ PDF တွေရှိပါတယ်ဆိုရင်တိတိကျကျစုံစမ်းသိချာတဲ့ပိုင်နိုင်နေဆိုရင်လုတ်လိုက်ပြီအခုကဘာမှမစုံစမ်းမနဲ့ဘာမှမသိတဲ့လူယောက်ကလာပြီးတော့ကြတော့သတင်းပို့တာလေးတစ်ခုလည်းနဲ့လုတ်လိုက်ရတာဟာဒီသူတို့အုံနောက်ကဘာအုံနောက်လဲကျမအဲ့ဒါပဲနေချင်တယ်အဲ့လိုပဲပြောချင်တယ်ကျမလုတ်ရလိုက်တာလို့သူ့အမေကဖုန်းကြည့်တာလေးအမေကပြောတော့ကြတော့မတို့လောက်တာမဟုတ်ဘူးတဲ့ PDF တွေလောက်တာမတို့လာပြီးပြစ်မတင်နဲ့တဲ့တက်ပြစ်လိုက်ရမလားတဲ့ကျမတို့မှပြောပိုင်ခွင့်ကဘာလဲကျမတို့ပြောပိုင်ခွင့်ကဘာလဲသူတို့ကြတော့လွတ်ပိုင်ခွင့်အကုန်ရှိတယ်ကျမတို့မှဗစက်ကလေးတောင်မှပြောပိုင်ခွင့်မရှိဘူးငုံခံရတယ်ကလေးတွေကလည်းသိရတယ်အသက်တွေသတိရတယ်ခင်ဗျားတွေအနေနဲ့ပေါ့ပေါ့နဲ့တလို့ပလက်နေရတယ်သူတို့တောင်းမှန်တာလေးကိုမျက်နှာငယ်လေးနဲ့ရပါတယ်ရပါတယ်နှကောင်းကုန်ရေးရတယ်ခံရတဲ့လူကရပါတယ်ကျမလည်းတော့ရှင်းတာပေါ့အဲ့ဒီကကျမလည်းအဲ့ခိုင်းတဲ့လူတွေရဲ့တပ်သမီးတွေမျိုးတွေဒီလိုရွယ်လေးတွေဒီလိုလောက်ပြီးတော့တောင်းမှန်ပါတယ်လို့ကျမပြောချင်တယ်ခင်ဗျားတို့ရှင်လည်းဘယ်လိုရှင်မတော့ဘူးကျမပြောချင်တယ်အဲ့တိုင်း